ဟိုနေဟာလေကွာတဲ့တော့ဘဝမပတ်တာသမားဒီနေညာကြီးလာကြခီချီခေါ်တော့နာခီရခီချီလူနီထိတာရွာကညာတက်ဆာနေလားနာဒီညာတက်ပြတက်ဆာခုတော့ဝတာတတိနာတတိနေမဲ့လေယူတော့ကလီစုံနာတတ်ဒီလွတ်သောဖရဝဒီနေညာနေတတ်ဒီနေဟဟော်တူရလေပြင်ဦးလွအဆယ်လီနာတက်ဆာပပလာနာတော့တတ်ထသေးဝရနောင်ချိုလွရသူမောဆိုးရခေါကလေးသူရတဲ့တဲ့ရဲ့အစီကလည်းနာတသေယနာတဆုကောနေအခုတော်တဆောက်ရခေါ်ရှိပြန်နာကလုတ်ဒုတ်တဆီခလက်တကဆောက်ပပလာနာတော့ဖန်တော်ချိုဝေးပင်မြို့မရဲစခန်းနာဖဲဝေးပူဝရပကောအစီကလည်းနေတထသေနေဝခန်းနေတသေနေခုရတာဒီသူမောဆိုးရအာကသိမှုပေါ်တော့မွေးရစီဝါဘခလေးရပါရမာလာနေတော်တော်ထနာအိုလာတဲလာတဲနော်ဖလလက်ချီနော်တဲတဲနော်ဖလအိုလာကလာလာတော့ကဘနာလာလောင်းနော်တဲဝဖတ်ဒိုးရနော်အဝနေအိုဒါဆက်သေးထောက်ထားရသူမောဆိုးရအခရပဒိဖနာဆူဒီဆူတော့ဖလာမဲရေးတယ်ဖနဲ့အဝရမကူလမကခုတော့ဝရကိုစီမူမမနာမြောက်ဖနေဝါကဖနေဝါရကချာကဘနာတော်တော်ထရနော်တက္ကသိုလ်လေဝရကညကောဆဲလောက်ဘောဟာတက်ဒီကစရုံးမိဒီပါနာတဲပြတဲ့တက်ဒီကစလေရနာတဲယူရိုဂလီဆိုနာတမတာထဒီလွိသောက်တော့ကိုဘုန်ရဖက်တက်ဒီနေဟကူခေါ်ဗရာအကူစာကူဆဲဟောနောကူဆဲဟောတိလေပြင်ဦးလွင်နာပြင်ဦးလွင်မြင်မြွနာအချာလီနာမန္တလေးကောလည်းပြင်ဦးလေကောစာဖဲနောင်ချိုကောစာဆနာမိရလေဝဲဝတော်ဝနာတူတူမောဆိုးရအဝဲအတာသမီးသမုတ်ရလက်သမီးသမောတာငွေစီဝနာကသိမှုဝေပြတာမီသမုတ်ရရစခန္တာလာတော့တော်ညိုင်းတောင်းပေါလို့သူပြုစီပါလေထောက်မာတာထဒီနေအသိညာပါလေပလော့ဘူးကတိရကဆာစီဝတော်တင်ညာပါနေလားနာဖဲတော်ကောညိုင်းလမ်းကျူခကြီးကိုတော့ခေါ်ညာရဆောက်တော့မာတာထဒီဝဲနေဖဲပြင်ဦးလေဝေပြင်းလျော်ဝေးဟာဝေးဟာထောင်းနာတော်တာလောက်ဘောဖလေးကျေကတ်သောင်းခမျိုးအိခတ်တော့ကလာနာအော်ရခရဖန်ကျောတမဆိုးရနေခါလာကျောကလဖာတော့ဖိနေလာနာရလောက်ဘောဖိနေတယ်ဖန်နေဝရဘခိရကဝရဝနစီပပလန်လာနာဖဲတော့ကညာတိုင်လာနေတော့ခါဝရတော့တမဆိုးရဖိနေတဲ့ဝင်းဝတော့ဘောနာဘပွင့်ကျင်းတော့တလာသိတဖန်နေကလတိဘောခိရကဝလမန္တလေးရကပါနေလာနာမေခရလေးနာချိုရောပန်လေရစိလမနာနာချိုကလက်တော့ကလိုနေတက်ဒူကရောကတတ်တော့ရနေအသွနေလားအရာပလော့ဘူးကတိရက်စီဝါသောတင်ရပါနေလားနာဆော့တော့ခဲနေမပြင်ဦးလူဝေလောက်ကောဖွစီဝရနာမေမေလာဝရာဖဲဝေပြင်ဦးလူဝေလောက်ဖွစီပနခဲနေခူရောတတ်ဖူမနာဘုခုချင်းရခူရာဒီစလေပတ်တူမေခရာကချီဝလေတတ်ဖူမနာဒါနကြည့်ရသေးတယ်တူမေခရာကဘာကြည့်လူတီဒါလက်တပ်ပတ်ကျနာလက်ကင်းဘာတော့ပြင်ဦးလေသိမ့်တာသိနေပါနဲ့ဘာမင်းထသိနေတဲ့ဘက်တည်းမျိုးကခါလာကခါလာတော့ဘောယူတရားမိတော်လာလာကတော့ထသိမင်းနဲ့ဘာခါလာကဘောယူမနာကျွန်တော်ကဘွေးလောက်ဝသိဖက်နဲ့ခန့်နေခုရတာပူတတ်လေတဲ့ပုဂရက်ကတော်ပါတာနဲ့လာနာတော်လေဘလာခဲ့ဖူးနဲ့ခဲ့လာနာဘာခဲ့ဖူးနဲ့ခဲ့လာဝလေမန္တလေးကပါတာခဲ့လာဝတာဒေါ်တူထရကားနဲ့ခုလာကကြာနာဖဲတော့ကောင်းကြတယ်ခဲ့ရဘူးနာဖဲပါအဲထုံကုန်းနာထုံဘုံတကပနာကိနေဘွာကမ္မတိပေါ်တဲ့တမနဲ့ခေရဝိတတလိနာခမျိုးခေချိုးရောက်မှာတန်မကေထားနေတယ်လေကပူဖလာရာဝရာတို့တိပတာနာခေရချောနာတာဝရာတမ်ဒီဒုမကေထားနေကေချိုးဝါစအလောဝနာဝါစဝလထက်တားရနေတကပချိုးချောနာဝါစနေခေရချောလာနာမင်းမလေးပြင်ဦးလူရဝေးဘူးပချာတာကလာနေတယ်ပေါ်နဲ့ဆိုင်ဒီပါခပိခါလာဝါကျော်လိနာဒါဖဲဝင်းဝတတ်သမီးသမုတ်တဲ့စစ်စစ်ကတလာတော့နာမြေလာတာပူတက်တော့ဝရအဝရာပြင်ဦးလေဖြတ်ဆုံးမှုကျိုးမနာဒီအစဲကျိုးနေမင်းလဲနေတာတက်အတာကိုလည်းကန်တခေါနာရတယ်နာမင်းလည်းဝင်းဝဂိတ်တယ်ဝရာစစ်တက်တော့နာခန့်ရပါလားထောက်တူလေဝင်းဝဂိတ်ကြီးမှာဝင်းကစစ်တက်တော့နေပါဒုကတခေါနာရတက်ကရခေါနာရနေကြည့်ဝလဲနာမင်းလေအတက်တွေကိုဟိုအတက်ခီချီပါပါနာတက်ခီချီကိုဒီကြီးလေပါတက်ခီချီနာကျန်ခွန်ရည်ဒီတော့မော်ဆိုးလေအော်ရာခွန်တော့နာလေတေဖာနေရခိုင်နေတခေရဝလေနာရောလူပြူလူဝဝလာနာကျားလခွန်နေခေရဝနာခေလာစမန္တလေးရပါလမနာကလင်းဟိုလေမန္တလေးရပါမေကြည်ရနာချောတော့နာချောပါသသိနေကြောင်းလိမနာ
ကြည့်လို့ဘာဘာလာပါနာအဝေးမြေတကဆလေတခေါညာနာထတ်ထွက်တူနေတီဝဲလေးပြင်ဦးလူဝေးလင်းနေစတကဆပါဖလန်ပါနာပြင်ဦးလေအမြကထချိုးပဲပြင်ဦးလူရမင်းမပြင်ဦးလေးကထလာရှိုးာမင်းမင်းနေမန္တလေးခန့်နေမချိုးလာပြင်ဦးလေးပါနာဟုတ်လားပြင်ဦးလေးခေါနေပြင်ဦးလေးခေါနေဒီစလေအနေနဲ့နာတော့ point ပါနာကဲလေ point တော့တော့သုတ်အော်နာသူတမလို့ကျိုးဖြစ်နေမှာနော်တော့အဝရတကောညာနေကနသာသိနေရတာလည်းဟိုသီဘောသီဘောရလာရှိုအသီဘောလာရှိုတို့ဘာတို့နာကနေကိုလည်းဒုဋ္ဌဝတိတုံနာသီဘောတတနဲ့ဝရသီဘောတို့တဘောနာကနေခါထင်းလေးသဘောနဲ့ထောသိနေလာကြလနာတော့ထောလောနော်တရာချင်းလာလောလိနာလာရှိုရပါနဲ့လေထောက်ကြမနာဖေးရကြမနာလာရှိုနဲ့ဝလုံးထောပါနာမင်းမလေးခိုင်တော့ချောနာဘူရလေးပြင်းလို့မှာမိခွာလာခေါ်ကောင်းနေအော်တိုကလိုခနာတမောလာရှုနေအမေဟလာလေးပြင်းလို့ခနာလာရှုနေဥလာလော့ခီပါလေဥလာလော့ခီနေလော့ခီကမထောက်လို့မထောက်ပါဘူးနော်ကျန်တော့မိခွာလာခေါ်နေလေစာကျန်နေအဝေးမြတ်ကဆောလာမြလာနာတော့ဒီကစတဲဝါလေးအထသေးဝရာအထသေးဝဲနောင်ချိုဥဝေးလာတော့သူမဆောတော့တတရရသူကလည်းသိနေတော့သုတကောပြစ်ပါဖလာမနာသူကလည်းတော့ပြလာတာတတရရတတလွိတာတတလွိနေဖေဝတနေ့ဒီမှာနာဖေဝနေ့ချိုလို့တတရရနာတော် TNL ကသိပရရှိသောနောင်ချိုခမရတတငါတစခမ်းမနာလက်နဲ့380ကျော်နဲ့ခင်ရအမြောက်အများရရှိခွန်မျိုးထသိဝရာတဲ့သူမဆောတော့ခောက်လက်သူတတရရနေနေရတာသုကောသောရခိုရှိပြလက်တာလူကြီးပါတာအာတော့ကစားပါဖလာနာယူရိုကလေးဆိုဖဲနောင်ချိုကောဆာရဒမဆောရမေလာခလတီတက်ယက်စ်ဒီစခနဲ့နခီရတဲ့ဘတ်ထသိနေပါနဲ့နေဝတဆူဝကလိုဒုတ်ကလိုစီခလနဲ့သာရခိုရှိပြန်လာဒေကလိုကလီပါသာဝအာကနက်တီအန်အယ်လေထရော်ရကဆောင်းနေလာနာစရဝလာလန်ဂျိုခီရသတ်တယ်လေခီချီခူသနာဖဲနောင်ချိုဝိဒရဒမဆောရအတူကလေလေခခလီတူရတက်တယက်နဲ့တီအန်လေတပါနဲ့ထသိဝရနာပကပကမဒကောရသူပဖို့အန်ဒီဝနာမန္တလေးဖီဒီအသက်ဖနဲ့လက်ထသိနေဝရဒုရတုမောစောရသူကလဝနေနသိနေဝရစုဝသောရခိုချိပလေဝရနေသိညာပါနေလာနာကလိုဒသုဝလေသသိနေဖနာပါဖလာဝဆောရခေါနေတဝန် and in 1 ne ခိချိလူခေါနော် and in 2 ne တချိသက်ခေါနော် and in 3 ne သချိခိခို and in 4 သက်ခေါနော် m22 ne 22မနာ122 22 ne တခေါနော်ဒါ g3 ne ခေါတရှိနော် the refer ကလိုနေတကရာသက်ခေါဒါ combine ne တကရာရက်ချီတဲ့ခွိခေါနော်ကလိုအပနခေါနေကလိုနေပါရအဝရကလိုနေကလပခုနမခလပလီအဝခလေဂျေတဲ့ပြူသစ်တဲ့ပနမင်းလရိုက်ဖာရဖာဒီမင်းပြူသစ်ဖော်မနာကလိုနေပခုပြန်တက်စီကလတက်တက်ရနေတောင်းတက်သိနေရခလခိလန်လာနာတော့ပခလေအဝရပခလေချမွေးရဖာမနာကလကလိုရဖာလေဘဒူတတ်ဒူကလိုစတဖန်အဝရပခုခလေနဝရသရရလူရှိတဲ့ခွိခေါနာဒါမေကလိုလေပတော်ထော်နေဆက်လာဆလာလာချီအချီနေတာချီတခုနော် the ma fighting မြေမြေဝရလေ m တချီရနေအဝရငဂျင်းမင်းအဆလာဖတ်တို့ခုနော်တော့ပေါ်ရနော် point five တခုနော်လောက်ခါဘောယူ point five တခုနော် the same thing တခုနော်တတ်သိပါဝရ same thing တန်တခုနော် the khochita mama နဲ့တခုခိုချီတဲမမလေးနောက်ပွင့်လာလေဟာရလာခိပူပါနေခိခုနော် rpg 7နဲ့လူခုနော်ခူချီမမကလောခူချီမမနဲ့ခိခိုအန္တရခူချီမမလည်းအကလောပလော့ချီနေအခုတချီနော်ဒါဘာခါလေကလောကလီကနေကလောကလီပိုလေရဖို့ရခူကလောကလီနာရဖို့ရခူကလောကလီကောလေကလောကလီကလောလာချီတဲ့ဘာကလောကလီနေကလနေဘာရက်ထုဘလဲနော်အာရပီဂျီခူချီအာရပီဂျီဒါဝနာခူချီမမနဲ့ခူချီမမအကလောကလီကနေအဖလေရက်ကြရနာတသိနေဘာနာဒါမြပိုတေဖာနာဒါမြပိုဘာရောလို့ဘာခေါ်တေဖာနာတက်ကတောဆက်တေဖာအာကတသိနေရောနေလားနာဖဲလာဂျိုရခိချီကူတာဖဲနောင်ချိုဝေလေကန့်ကောတောသူမောဆောရအသူကလနာကဲနေတတ်ထသိနေရောခါနေတသိနေဆူကလိုခိုရချီပလက်ဝက်စကောနာတကာဒီပါလေဒါရာတောသူမောဆောရလက်ပါလာဝဆူကိုဝနေတချီနုကနာဒါတဆူကိုဝလေဘသိနေအရပါလာခုဝနေနကဲဝါခွတ်ရချီပလက်စကောနေလားနာရက်ချီပြည့်နေလည်းရက်ချီကြီးတယ်ရက်ချီတကရာပြည့်နေတကရာလည်းပြည့်နေသက်ရာခိုချီတယ်လူရာခိုချီညာနာ
tashiawana kluna kluna ando sikala ne luya khosi bolai jeri yana pali jeri yana pawane patene pa hikala lana pa hesene khola ba hela ke pare zole wara mya wudi bana mya wudi le awara tengan jina na tu le sapla mona patha sene kha ne klo tasu ba se ba pala bana do du ta ba do ka ne lukhi ne thu khu chu khu ke bla ne chok ke dane wara shit on ne sin na jol mo le tik la khila bla kana klo de chak ga ti na bala pasu la ne chok ga khila mona ta di jan ne li me ba di pa pya mye le ni ya ba bana na ke pwa me ba ra su ba he ne lai ba chok ke mona ba sin na ba chok ke ma sa na ke le ra su ba ba he ke ba chu mona me thi ke ba na thi he ke ba di thi ke ba chu mona he ba ba khi ra lu ra ba ra ba ka nyok lai na pa thom me ni sei ra sa kha me ni lo de ahora dio su ma su ro ra pa ple ke ba ple ke kha ne di pa ba ra su ne ple ke ba mona ra so so le ra su ba de chok ne ka je lo di wale hela ta mulo thot di rak la de na na a sina ge amet bi ba ba de jan mona a we mi ba ra le um phe ta ra sakhan go phle wa go sakhan be bi u na ge ne ya ba thot se me ne wa ne de ra wa le comment na ba thot me tin ne wa na ge ne glo clip ba ta ne ge ma bu lo ba do do thot ne bi ta o a jan na ta ge se de ra phe no cho we ne mona phe a we go bu wa ra myu ma ya sakhan ne la ပလထသိနေရဆောက်ထောက်နေပါသိနေတဲ့ပြစီမှုပိုပီအဂျာဘာသိတယ်ပေါ့နော်ဂျာမာသိတယ်ဖန်တော့တော့ထားနာတက္ကသောပပလနာပရဒီယိုတူမဆိုးရုံနဲ့အပွားစီပိုသိတယ်ဖန်နဲ့ကမကာဂျာမာဖတ်တယ်နာမိမိလာဖော့နေဝဲဒီကဖော့နေညောင်းဝဲတော့တော့ထားနေဒီဥပလိနာကဖော့နေဝဲဒီဖော့ဒီဖော့နေဝဲရင်နာအဲ့ဒါအိုးဒါအတဲနေလောပါဖော့ဆန်အတဲနေဝညာဖလက်လက်ရှိတဲ့အဖလက်လက်ရှိဝရဟာတဲ့ဖလဲဝင်ပူလာမနာဘလူလာဝင်နေတော့ဒွမ်ဖလောပါလာမနာအဖလဲလာကလက်လော်လေနာလက်လော်လော်လာအတဲ့ဖလောနေတာဖလက်နေလာလောက်ဒူဘူကိုပွင့်ရနေနာအဝနေကေဝရာဆက်စီထောက်ထောက်ခါနေတို့သူမဆိုတော့မကာအော်ရာကစီမူမူခြင်းနေခါနေတော့ဖလာလေးကဘာခွန်ယူမလေးတီဘာအင်တာနက်ရှင်နယ်ဝရာအမောသောမောလာအလေရူးဖတ်တော့သိဖနေလောဘလကောနေနာလေးဝဲတော်ယူရိုဂလီဆိုနာဖဲနောင်ချိုကောဆဖဲရဲစခန်းတတ်သိနေဝဲဝင်နေတာတတ်သိနေဝဲတာတဲ့ကစီမူဘူးတင်ဖာအာကနေတဲ့ဘဒူပါတာတော့တတ်ဖို့နေတဲ့ထီယန်လေးစစ်ထွက်တော်လာဝဲတတ်ကဆော့ပါဖလာဝရနေလာနာဖဲမဟာတနီလာလာဂျုံခချင်းနီသောနာဖဲနောင်ချိုအဝဲကိုဘူးနေတတ်လက်ထွက်လက်ရှိလက်မှာဖလာဝတာတို့သူမဆိုးရောအရူအတေးတွေတဖောင်းနာထွက်ရှိလက်မှာဘလောက်တခါတခါတော့တတ်ရှိလက်မှာဘလောက်ခုတော်တဲ့မြို့မရဲစခန်းလေအပကောတိကူလေဖူအိုးအိုးချလာတာဘယ်ကိုပေါ်မှာပလက်ထရှယ်လက်ရှယ်ရနေမှာထင်းနေဝရန်တဲ့ကစီမှုဘိုတေတဖန်အာအောမနာဒါယမမနာယမကစီစီတဖန်တာဖော်နေဝရန်နေသိညာပါနေလားနော်နောင်ချိုဝဲကိုပေါ်နေတော့သူမဆိုးရပွားသူဖိုစီတဖန်နေလားဖိစားရောက်ခီချီခုလာဂျိုခီချီခုသားနေနဲ့ TNL လည်းနေတော့ခါဝရဟောတော့ဖဲလာဂျိုခီချီနေသားနေအရူအတေစီတဖန်ခရရဝရအဝေးကိုပေါ်ရပကရူဖတ်ဒုရဲစခန်းတက်မနာဘောကရူသူကလည်းတက်ဖို့နေတာသောက်သိနေပါတာသိနေပါတာတဲ့အဝရာကစီမှုဘုတ်တက်ဖာအာကောနေပဖလာဝရနေလောနာအဲတက်ဆော်လေကရသိညာကြောက်နေတက်ပြအမောတရသမားလောနာတက်ဆော်ရနေပထောက်သိနေတော့သူမဆိုးရစခန်းနေပါထိနေဝရတဲ့ကစီမှုဘုတ်ကြိုက်တော့အုံနောက်လာဒီမနာလောယူရိုဂလီဆိုလက်နေပါနာကနေအုံတော့တော့ထိုင်နေပါထသိနေတော့ခြေစီမှုအပါကရီကပါခရနာကချတ်သူအော်ဝကျွဲဝနဲ့ဖလက်တကြီးကြခီးရလက်ထိုးရင်တော့ဥဝနာမိတော့တခါဒီတတဲ့နေရဖလက်နဲ့လကလောနာတထိုးရကလာပါတာကြီးဖလက်တကလာနေတော့တော့ဘောနဲ့တမို့နဲ့ခီးကြီးရန်ချုံမနော်ခီးကြီးရတယ်ခီးကြီးရတမို့တော့ပရဲအဲဒါဖို့စလာဘောကနဲ့တဲ့ဖလက်ဘူးနေရင်ပပနကဖလက်လကလောနာအဝဲနေဥဝခဲရပါသက်စီထောက်ထားလေမော်ဆိုလိုသေးဖက်နဲ့မဝရဒါကြလမဘကကသိမှုပေါ်နေကဲရာအော်ဒါဆက်ပြီးထောက်ရခါခါပါတော့လीနော်နောက်တက်ဆောင်းနေဦးတို့တို့ထားတာကဆောင်းဘာခါလဲတတ်ဒီဆောင်းနာအဲ့တက်ဆောက်ကိုကိုလည်းလဘရကညာထောက်လေပြင်းမှုလीနေကြတာပေါ်နေရဲတဲပြချိုးပါရမူဝဒရာသမန်နေလာနာနောက်တက်ဆောက်ကလည်းဒီညာဘုပ္ပလန်စီဘုံဝဒရာသမန်လည်းခွာချက်ဆောက်ချူလာကောင်းမနေအိုကေဘုဒ္ဓဘုရားကွာတက်ခေတက်ပြီလားတက်ပြီ